မင်္ဂလာပါရှင်စက်တင်ဘာလ5ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျိုရူတိမ်မုံကြည့်မယ်ဆိုရင်တော့ကပ်လီပင်လယ်မြေနဲ့ဘင်္ဂလားပင်လယ်အော်ရောမှာမဟုတ်တုံလေအားနေငယ်ရနေအားအတန်တက်ရှိနေပါတယ်မြန်မာပင်လယ်မြေခံမှန်းချက်ကတော့မြန်မာကန်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလှိုင်းအတန်တက်ရှိနေပါတယ်လှိုင်းမြင့်နေရတော့6ပေကနေ10ပေလောက်ထိမြင့်တက်နိုင်ပါတယ်ရှင်မူရတော်နိုင်မှုခံမှန်းချက်တွေကတော့ကင်ယားပြည်နယ်မှာနေရာကွက်ကြားနေပြီးတော့စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျစဲပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာစစ်စစ်ကျန်းပြည်နယ်နဲ့တိုင်းနေမှာတော့နေရာနှံပြမိုးထစ်ချောင်းလာနိုင်ပါတယ်တနင်္သာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ပြီးမူတည်နိုင်တယ်လို့ခံမှန်းထားပါတယ်ရှင်နေပူချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနဲ့မကွေးတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်မှာမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းရင်းတို့အကြီးတွေမိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါရဲ့ရှင်။